Hello guys, welcome back to my channel. အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော် channel ထဲမှာလူတိုင်းအတွက်အထူးသဖြင့်ဒီ architectural visualizing အတွက်လေ့လာနေတဲ့သူတွေ beginner ကနေ intermediate အပြင်တချို့သော advanced technique လေးတွေကိုပါကျွန်တော်ရဲ့ channel ထဲမှာပြောပြထားတယ်နောက်ပြီးရင်ကျွန်တော်ရဲ့ channel ထဲမှာလုပ်ငန်းခွင်မှာတကယ်သုံးမဲ့ကျွန်တော်အလုံးမှာလုပ်ခဲ့တဲ့ project တွေအကြောင်းကိုအစအဆုံးလုပ်တဲ့ဟာလေးတွေပြောပြထားတယ်နောက်ထပ် 3D Max နဲ့ပတ်သက်တဲ့ problem solving လေးတွေကိုလည်းကြိုကြားကျွန်တော် problem လေးတွေတွေ့တိုင်းမှာပြောပြမယ်နောက်ထပ်ကတော့ဒီ D5 rendering နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ animation တွေဘယ်လိုလုပ်မလဲအဲ့ထဲမှာဒီ 3D Max နဲ့ဘယ်လို link လုပ်မလဲဆိုတဲ့အကြောင်းလေးတွေကိုပြောပြထားတယ်နောက်ပြီးရင်ကျွန်တော်လုပ်ခဲ့တဲ့ထူးခြားတဲ့ project လေးတွေကို break down ပေါ့နော်making of လို့လည်းပြောလို့ရတယ်နောက်ပြီးရင်ဘယ်လိုဘယ်အရာဝတ္ထုတွေဘယ် model တွေကိုဘယ်လိုမျိုး modeling method တွေသုံးသွားသလဲဆိုတဲ့အကြောင်းလေးတွေလည်းပြောပြမယ်ဆိုတော့အဲ့ဒါလေးတွေပါမယ်နောက်ထပ် rendering ဘာကြောင့်ကြာတာလဲလို့เนาะပြီးရင် file saving တွေဘာဖြစ်လို့ကြာနေတာလဲဘယ်လိုဖြည့်ရှင်းကြမလဲနောက်ထပ်တခြားတော့ကိုတွေမမျှော်လင့်ထားတဲ့ပြဿနာလေးတွေကို script လေးတွေသုံးပြီးဖြည့်ရှင်းတာတွေเนาะအဲ့ဒါမျိုးလေးတွေပါမယ်နောက်ထပ်ကတော့ဒီကိုယ့်ရဲ့ library တွေကိုဘယ်လိုလုပ်မလဲနောက်ထပ်360 panorama tour လုပ်နည်းတွေနောက်ပြီးရင်ဒီ round me ဆိုတဲ့ software ပေါ့နော် website လေးဘယ်လိုသုံးမလဲနောက် QR code တွေဘယ်လိုလုပ်ကြမလဲနောက်ထပ်ဒီ model တွေကိုလုပ်ထားတဲ့ model တွေကိုဘယ်လိုရောင်းကြမလဲเนาะအဲ့ဒါမျိုးတွေအပြင်တခြားသောဒီ architectural visualization နဲ့ပတ်သက်တဲ့ပုံမှန်မြင်တွေ့နေရဖြစ်ထားရှိတဲ့ပြဿနာတွေကိုကျွန်တော်တီးသလောက်မျှဝေသွားမယ်ကျွန်တော်ရဲ့ channel ထဲမှာအချိန်ရရင်ရသလိုကျွန်တော်စူးစမ်းပြီးတော့ဗီဒီယိုတွေကိုလုပ်ပေးသွားမယ် okay ဆိုတော့ဒီ channel ထဲမှာကိုတွေသိထားတာတွေလည်းပါမယ်မသိထားတာဆိုရင်ဘယ်လိုဟာတွေနဲ့ကွဲပြားနေတယ်လဲဆိုတဲ့အကြောင်းလေးကိုလည်းကိုလေ့လာလို့ရမယ်เนาะနောက်ပြီးရင် Unreal Engine အကြောင်းလေးလည်းရှေ့လျှောက်မှာထပ်ပြီးပါလာမယ်နောက်ထပ်ဒီ type flow တွေအကြောင်းတွေနောက် modeling တွေကိုဘယ်လိုလုပ်ကြမလဲပေါ့နော်ဆိုတော့အဲ့လိုမျိုး 3D Max နဲ့အထူးသဖြင့် 3D Max နဲ့ပတ်သက်တဲ့အကြောင်းတွေကို 3D Max V-Ray Photoshop ပြီးရင် After Effects နောက်ပြီးရင်ဒီ Unreal Engine နောက်ပြီးရင် D5 okay ပြီးရင်တချို့သော Corona နဲ့ပတ်သက်တဲ့အကြောင်းလေးတွေလည်းကျွန်တော်အလင်းသင်တယ်လို့ပြောပြမယ် okay เนาะဆိုတော့ကျွန်တော်ရဲ့ channel လေးကိုတတိယရသူဝင်ကြည့်ပြီးတော့ကိုသိချင်တဲ့အရာလေးတွေတခုခုကျွန်တော် channel ထဲကနေပေးနိုင်မယ်လို့မျှော်လင့်နေ okay เนาะဆိုရင်ဒီနေ့ဘာပြောမလဲဆက်ကြည့်လိုက်အောင် okay ဒီနေ့တော့ဘာပြောမလဲဆိုရင် download လုပ်ထားတဲ့ 3D model တွေကိုဘယ်လို fine tune ပြန်လုပ်မလဲဆိုတဲ့အကြောင်းပြောပြမယ်အဲဒီတော့ဒီမှာကြည့်အောင်အခုဒီမှာဒီ Doxer ဆိုတဲ့ launch share လေးကိုကျွန်တော်ရုံးမှာသုံးဖို့လိုအပ်လာတယ်ကန်ကောင်းစွာနဲ့သူက branded model ဖြစ်တဲ့အတွက်သူရဲ့ website မှာလည်းဒီသူရဲ့ 3D ကို provide လုပ်ပေးထားတယ်เนาะတချို့ website တွေမှာအခုလိုဒီ360လှည့်လို့ရတဲ့သူတို့ရဲ့ model လေးကိုကလုပ်ပေးထားတယ်ဘယ် material တွေဘယ်လိုပြောင်းလို့ရတယ်သုံးလို့ရတယ်ဆိုတဲ့ဟာကိုဒီ interface မှာကောင်းကောင်းလေးလုပ်ပေးထားတာရှိတယ် okay အဲ့တော့ဒီမှာ download သူတို့ပေးထားတဲ့ model ရှိတယ်ဆိုတော့ဒီမှာ technical drawing ဆိုတဲ့ဟာထဲမှာ login ဝင်ပြီးလုပ်အောင်မယ်ပေါ့နော်ဆိုတော့အဲဒီ model လေးကိုကျွန်တော် download လုပ်လိုက်တယ်เนาะသူမှာဒီ FBX format နဲ့ပေးထားတယ်သူဒီ 3D Max format မဟုတ်ဘူး okay အဲ့တော့တချို့ဟာတွေက OBJ ရှိတယ်တချို့ဟာတွေက FBX ဆိုတာရှိတယ်ဆိုတော့ဒီမှာတစ်ခုချင်းစီ individual ပါလာတယ်မစိုးဘူးပေါ့နော်ဒီအနေထားမှာတော့တိတ်ဆိုးလာတဲ့အနေထားတော့မဟုတ်ဘူးတိုးတော့ဒီမှာသူတို့ဒီတကွဲတပြားတွေဖြစ်နေတယ်နောက်ထပ်အထူးသဖြင့်ဘယ်ဟာတွေတချို့ဟာတွေလက်ခံလို့မရဘူးလဲဆိုရင်ကြည့်အောင်သူ့မှာဒီ smooth ဖြစ်နေတဲ့အပိုင်းကတချို့နေရာတွေမှာ smooth မဖြစ်နေဘူးเนาะတွေ့လားအဲ့တော့ကျွန်တော်ဘာလုပ်လိုက်မလဲဆိုရင်အရင်ဦးဆုံး control A နှိပ်လိုက်တယ်ပြီးရင် effect by for only ကိုတွားတယ်ပြီးရင် center to object ကိုနှိပ်လိုက်မယ်ဆိုရင်သူတို့ကဒီ pivot တွေကပောက်ကရဖြစ်နေလိမ့်မယ်เนาะသူစပြီး import လုပ်ချင်းမှာဆိုတော့အဲ့ဒါကို correction
case mode correction လုပ်ပြီးသွားပြီဆိုတာနဲ့ကျွန်တော်တို့ဘာလုပ်လိုက်မလဲသူ့ကို group လုပ်လိုက်မယ်เนาะနာမည်သူ့ရဲ့နာမည်အတိုင်းပဲကျွန်တော်နာမည်ပေးလိုက်မယ် okay အဲ့တော့သူ့ရဲ့နာမည်ကိုဒီမှာတွားပြီး copy paste လုပ်လိုက်မယ်ဆိုတော့ doxer ဆိုတဲ့နာမည်ကိုဒီဘက်မှာ group နာမည်ပေးလိုက်မယ်ဒါအရင်ဦးဆုံး first step ပေါ့ alright ရသွားပြီဆိုရင်ဒီ model ကိုဒီမှာကျွန်တော်မကြိုက်တာဒီဟာပေါ့နော်သူကဒီ triangle polygon တွေပါတယ်နောက်ပြီးရင်အဲ့မှာဒီ smooth မဖြစ်နေဘူးပေါ့နော်သူ့အဖြစ်အနေနဲ့တော့သုံးလို့ရတယ်ကျွန်တော်တို့ဒီတချို့ဆိုရင် SketchUp 3D warehouse ဆိုပါဟိုကနေ download လုပ်လိုက်ရင်လည်းဒီလိုမျိုးလေးဖြစ်တတ်တယ်အများတော့အပြင်နော်ဒီ 3D max format မရခဲ့တဲ့OBJ တို့နောက်သူတို့ကောင်းကောင်းရှင်းမထားတဲ့ model တွေမှာဆိုရင်ဒီပြဿနာကြုံတတ်တယ်အဲ့ဒါဆိုရင်ကျွန်တော်တို့ဘယ်လိုရှင်းကြမလဲအဲ့တော့ तू က import လုပ်လိုက်တဲ့အခါမှာ editable mesh အနေနဲ့ဝင်လာတယ် okay နော်အဲ့ဒါကိုကျွန်တော်ဘာလုပ်လိုက်မလဲဆိုရင်အရင်ဆုံး editable poly ဆိုတဲ့ edit poly modifier ကိုတင်လိုက်ရအောင်တင်ပြီးသွားရင် vertex level ကိုဝင်မယ်ပြီးရင် control A ကို select မှတ်မယ် okay အဲ့မှာ vertex အကုန်လုံး select မှတ်ပြီးတော့ဒီမှာ vertex အရေးတော့ကိုကြည့်လိုက်နော်အဲ့ဒါကြည့်ပြီးသွားပြီဆိုရင်ဘာလုပ်လိုက်မလဲဆိုတော့ right click နှိပ်မယ် weld vertices ကိုနှိပ်လိုက်မယ်အဲ့ဒါဆိုရင်ဒီမှာကြည့်စောစောကပွင့်နေတဲ့အပေါက်တွေအကုန်ပိတ်သွားပြီ okay နော်ပြီးရင်အဲ့ဆိုရင်ဒီဘက်ကဟာလေးကိုလည်းထိုးတူပဲလုပ်မယ် edit poly modifier တင်မယ် control A select မှတ်မယ်ပြီးရင် right click weld လုပ်လိုက်မယ် weld လုပ်လိုက်ရင်ဒီမှာတွေ့လား vertex အရေးအတွက်ကပါသူ့ကိုထပ်ဝက်နီးပါပြန်ရော့ကျသွားမယ်ဆိုတော့ဒီနီးနဲ့ကျွန်တော်လုပ်ရအဓိကဘာကြောင့်ဖြစ်တာလဲဆိုရင် vertex တွေကတစ်ခုနဲ့တစ်ခုဆက်မနေတော့ polygon တွေကလည်းထိဆက်မနေအဲ့ခါမှာ gap လေးတွေရှိနေမယ်ဟုတ်နော်အဲ့ဒါမျိုးလေးအကြောင်းမို့လို့အခုလို polygon တွေက smooth မဖြစ်တဲ့ပြဿနာဖြစ်နေတာ okay နော်ဆိုတော့ဒီဟာတွေကဘယ်မှာကြုံရမလဲဆိုရင်အထူးသဖြင့်အဲ့လိုကိုလိုချင်တဲ့ဟာတွေကိုခြား 3D max model format မဟုတ်ဘဲနဲ့ပေါ့နော် download လုပ်လိုက်တဲ့ model တွေမှာဆိုရင်အများဆုံးဖြစ်တယ်အဲ့ဒါဆိုရင်ဒီလိုမျိုးပေါ့ပါဒီ poly modifier လေးတင်ပြီးတော့ step နည်းနည်းပပလုပ်လိုက်တာနဲ့ကျွန်တော်တို့ဒီဟာတွေအကုန်လုံးကို correction လုပ်ပြီးသားဖြစ်မယ် okay နော်ဆိုတော့ဒီမှာကြည့်ရအောင်ကျွန်တော် edit poly modifier ကိုတင်လိုက်တယ်ဘာကြောင့်လဲဆိုတော့ copy လုပ်လိုက်တယ်ပြီးရင် paste ချလိုက်တယ်နော် right click paste ချလိုက်တယ်အဲ့တော့ဒီဟာကြီးကိုတစ်ခုချင်းစီသွားလုပ်နေမယ်အစားကျွန်တော်ဘယ်လိုလုပ်မလဲဆိုရင်တစ်ခုချင်းပြန်ဖြုတ်ပြမယ်နော်ဆိုတော့ဒီအရာဝတ္ထုတွေဒီအတွဲလိုက်ဖြစ်ရင်ပိုမကောင်းလားပေါ့နော်အဲ့တော့သူတို့ပြန်ပြီး attach လုပ်လိုက်ရအောင်เนาะအခုလိုသေးလေးစီတစ်ခုချင်းစီရှိနေမယ်အစားကျွန်တော် attach လုပ်မယ်အဲ့တော့ editable poly modifier တင်မယ်ပြီးပြီဆိုတော့ ਨੇ ဒီ geometry edit geometry အောက်က attach ဆိုတဲ့ဟာကိုယူပြီးတော့အမျိုးအစားတူတဲ့ဟာလေးကိုလိုက်ပြီးတော့ pick ကောက်လိုက်မယ်เนาะ okay ဆိုတော့ဒီမှာ pick ကောက်လိုက်မယ်ကျွန်တော်ဒီမှာမှားသွားတာတခုပါသွားတယ် okay ပြီးမှပြန်ရှင်းမယ်ဆိုတော့ဒီမှာအမျိုးအစားတူတာတွေအကုန်လုံးကိုလိုက်ပြီးတော့ကျွန်တော် pick ကောက်လိုက်မယ်ဆိုတော့ဒီဘေးမှာပတ်လေးလိန်ထားတဲ့ချစ်ပေးထားတဲ့ကြိုးလေးတွေကြည့်တည်တဲ့ကျွန်တော် attach လုပ်လိုက်မယ် okay ဆိုတော့ဒီမှာအဆင်ပြေသွားပြီအဲ့တော့ဒီမှာစောစောမှားသွားတဲ့တခုရှိရဲ့ကျွန်တော် attach မှားပြီးလုပ်မိတာเนาะအဲ့ဟာကိုဘယ်လိုပြန်ဖြုတ်မလဲ attach မှားပြီးလုပ်မိသွားတယ်ဒီမှာတခုကြံသွားတယ်ဆိုတော့အဲ့အတွက် no problem ဘာလုပ်မလဲဆိုရင်ကျွန်တော်အရင်ဦးဆုံးအဲ့ attach မှားလုပ်မိတဲ့element ကို element level number 5နှိပ်လိုက်တယ်เนาะ element level ကိုဝင်နေပြီးတော့မှ detach လုပ်လိုက်မယ်အဲဆိုရင်စောစောမှားလုပ်မိတဲ့ကောင်ထွက်သွားပြီပြီးတော့မှကျွန်တော်ကြံနေခဲ့တဲ့ဒီကောင်ကိုသွားပြီး attach ထပ်လုပ်လိုက်မယ် okay ဒါဆိုရင်ဒီမှာကျိုးတွေကြီးတက်ရသွားပြီ okay เนาะဆိုတော့ဒါရသွားပြီဆိုမှလောလောဆယ် attach ဖြစ်ပြီးသေးတယ်အဲဆိုရင် correction ကမလုပ်ရသေးဘူးဆိုတော့ correction လုပ်မှဆိုရင်စောစောကနီလန်အတိုင်းသုံးမယ် vertex ကိုဝင်မယ် control A select all လုပ်လိုက်တယ် vertex အကုန်လုံးဒီမှာ vertex အရေးတော့ကြည့်ထားနော် right click weld လုပ်လိုက်မယ်အဲ့မှာဆိုရင်တွေ့လား weld လုပ်လိုက်ပြီးတော့ねဒီမှာ vertex tempo ကအရေးအတွက်ကလျော့သွားပြီပြီးရင်ဒီဘက်မှာသွားကြည့်အောင်ဒီမှာ smooth ဖြစ်သွားပြီเนาะစောစောလိုဆက်ရတွေပါတယ်မမြင်ရတော့ဘူးဆိုတော့ဒီနီးကဘာမှခက်ခဲမရှိဘူးကိုတိထားတဲ့အပိုင်းလေးတွေပဲလုပ်လိုက်တာတိုးတော့ဒါမျိုး step ကိုမလုပ်ခဲ့ရင်ဘာဖြစ်သွားနိုင်လဲဆိုတော့ကိုယ့်ရဲ့ model ကိုဒီအနီးကပ်ပေါ့နော်ဒီ close up view တွေနောက် DOF တွေနဲ့အဲ့ဒါမျိုးပြတဲ့အခါမှာကိုယ့်ရဲ့ model ကြီးက render တော့ကောင်းတယ် lighting တွေတော့ကောင်းတယ် model ကမကောင်း model မှာ error ပါနေရင်လည်းသူဒီ perfect မဟုတ်တော့ဆိုတော့ဒီလိုမျိုးမဖြစ်ရအောင်လို့အခုလိုမျိုးတေးသေးမွားလေးတွေကိုလည်းကိုယ့်ရဲ့စချင်းအနေထားလေးမှာ correction လေးလုပ်ပေးခဲ့နိုင်ရင်အကောင်းဆုံးပဲ okay နော်ဆိုတော့ဒါရသွားပြီဆိုရင်အခုကျွန်တော်မလုပ်မလဲဆိုတော့ဒီ frame ပေါ့ material တူဖြစ်မဲ့ကောင်လေး frame တွေတီးတဲ့
ကျွန်တော်လိုက်ပြီး attach လုပ်ရအောင်အဲ့တော့ frame တွေအကုန်လုံး လိုက်ပြီးတော့ attach လုပ်မယ် frame တွေမှာတော့တိတ်ဒီကောင်ကခုနပြဿနာမရှိဘူးเนาะတွေ့လားဒီဝင် frame ဖြစ်နေမဲ့ကောင်တွေထဲမှာသူတို့ကဘာမှမလုံးဟို smooth မဖြစ်နေတာမရှိတဲ့အတွက်ကျွန်တော်သူတို့ကိုစောစောလို vertex တွေကို weld လုပ်တဲ့ function သုံးခြင်းမှာသုံးမယ်အခုကဘာပဲသုံးမလဲဆိုရင်ကျွန်တော် attach လုပ်တဲ့ဟာကိုပဲလိုက်သုံးအောင်เนาะ attach လိုက်လုပ်မယ်အဲ့ဒီအတွက်ဘာလုပ်လဲဆိုတော့ material assign လုပ်တဲ့အခါကြာရင်ကျွန်တော်သူ့ကိုလွယ်ကူကူတစ်ခုတည်းကို select မှတ်ပြီးတော့ assign လုပ်လိုက်ရင်အဆင်ပြေသွားပြီ okay ပြီးရင်တခါလေသူ့ရဲ့ object color ကိုတခါလေနောက်ထပ်တစ်យ៉ាងပြောင်းခဲ့မယ်เนาะဒီမှာလဲကျွန်တော်ကြည့်ရအောင်เนาะသူ့မှာ okay အဖုံးနေနောက်ထပ်ဟာတွေလည်းအတူတူပဲဆိုကျွန်တော်ဒီအပေါ်ကအပိတ်လေးကိုပါကျွန်တော်သွားပြီး attach လုပ်ပလိုက်မယ်เนาะ attach လုပ်ပလိုက်မယ်ဒါဆိုရင်အဆင်ပြေသွားပြီ okay ရပြီဆိုရင်ကျွန်တော်တို့ဒီမှာနောက်ထပ်ဒီကောင်လည်းကျွန်တော်တို့ object color ပြောင်းမယ်ဘာကြောင့် object color ပြောင်းရတာလဲဆိုတော့ဒီ render လုပ်ပြီးတော့ render element မှာเนาะ wire color နဲ့ element render element ထုတ်တဲ့အခါကျရင် Photoshop မှာအဆင်ပြေအောင်လို့เนาะဘာကြောင့်လဲဆိုတော့ကျွန်တော် render ချပြီးတိုင်အောင်သူတို့ color လေးတွေ adjustment color correction လေးကိုလိုက်လုပ်ပေးရတဲ့အခြေအနေလေးတွေရှိတယ်အဲ့ဒီခါကျရင်ကျွန်တော်ဒီ seed ကတက်နောက်ဒီ backing ကတက်ပြီးရင်ဒီ frame ကတက် color တစ်ခုစီဖြစ်အောင်လို့ကျွန်တော်ကဒီ object color ကိုဒီတစ်ခါတည်းစောကနေကတစ်ခါတည်းသူ့ကိုမတူညီတဲ့အရာပြောင်းပေးထားလိုက်တာဆိုရင်နောက်ကြမှာတက်သွားပြီးတော့ဟိုထွေထူးသွားပြီးပြန်ပြောင်းပေးစရာမလိုတော့ဘူးเนาะ okay ဆိုတော့ဒီလိုမျိုး correction လုပ်လိုက်ပြီးဆိုရင်ကျွန်တော်ရဲ့ဒီ import လုပ်လိုက်တယ်နည်းနည်းတိတ်မတက်ဖြစ်နေတဲ့ model လေးက few step ပေါ့เนาะနည်းနည်းမိနစ်အနည်းငယ်လောက်အချိန်နည်းငယ် span လုပ်ပေးလိုက်တာ ਨੇ အသုံးချပေးလိုက်တာ ਨੇ correction လုပ်ပေးလိုက်တာ ਨੇ ပို့ပြီးတော့ထူးခြားတယ်ပို့ပြီးတော့သူ့စီကရလာတဲ့ original model ထက်ပို့ပြီးကောင်းတယ်ပို့ပြီး organize ဖြစ်တယ်ပို့ပြီး optimize လုပ်ထားတဲ့ model ကိုကျွန်တော်တို့ပိုင်ဆိုင်သွားလိမ့်မယ်အဲဒီခါကျရင်ရှေ့လျှောက်ဒီ copy ဆွဲဒီတစ်ခုလုံးကြီးကို copy ကူးတာဖြစ်ပေါ့နော်နောက်ပိုင်းအခြေအနေတွေမှာအားလုံးအဆင်ပြေသွားမယ်အဲ့လိုမှမဟုတ်ဘဲနဲ့နောက်ဆုံးအခြေအနေတွေ step တွေအားလုံးပြီးမှကိုကပြန်ပြီးတော့ correction တွေလိုက်ပြီးတော့ပြန်လုပ်ရမယ်အနေအထားမျိုးတွေဖြစ်သွားရင်ဒါတွေကမလွယ်ဘူးပေါ့နော်ဟိုနောက်မှလုပ်တဲ့အမှားတွေပြန်ရှင်းရတာတွေကတစ်ခါကြာရင်ပြဿနာရှိတယ်နော်အဲ့တော့အစောကနေက object တွေနဲတုန်းကနေကသူ့ကိုတွားပြီး correction တွေတွားလုပ်ပေးလိုက်မယ်ဆိုရင်အားလုံးက okay သွားမယ်နော်ဆိုတော့ဒီနေ့ကတော့ဒီ model လေးကို correction လုပ်နည်းအကြောင်းလေးကိုပေါ်ပါလေးပြလိုက်တယ်ဆိုတော့ဒီဟာလေးကိုကိုယ့်ရဲ့တကယ် download လုပ်ထားတဲ့ object တွေနောက် download လုပ်ထားတဲ့ 3D model တွေမှာသုံးချပါဒီ technique လေးကိုသုံးလိုက်ပါ okay နော်အဲ့ဒါရပြီဆိုရင်ကျွန်တော်တို့ဒီ material ကတ်ရုံပဲနော် material ကပေါ်ပါလေးပဲကျွန်တော်ရိုးရိုးတန်းတန်း material လေးကိုပဲ assign လုပ်ရအောင်ဆိုတော့ဒီ model ကတော်တော်ကောင်းသေးတယ်လို့ပြောရမယ်တချို့ model တွေဘယ်လိုမှပြင်မရတဲ့ model လေးတော့ရှိတာပေါ့နော်တချို့ဟာတွေကလုံးဝmodel သူ့ရဲ့ original model ကဘယ်လိုပြောမလဲစုပ်ပြက်နေတာပေါ့အဲ့လိုပဲပြောမှာပေါ့နော်အဲ့လိုမျိုးအနေထားလေးတွေရှိရ model တော့ရတယ်သို့တော့ပြဿနာကသူဒီတေချာလောက်ထားတဲ့ model မဟုတ်ဘူးနောက်ပြီးရင် polygon တွေကလုံးဝကိုရှင်းလို့မရတာနော်အဲ့ဟာမျိုးအနေထားလေးတွေရှိတယ်အဲ့ခါကျရင်တော့ဘာလို့ရလဲဆိုတော့ try ကြည့်ပေါ့နော်ဒီနီလန်းနဲ့ try ကြည့်ဘယ်လိုမှမရရင်တော့ဘာမှမတက်နိုင်ဘူးအဲ့လိုမျိုးတော့တချို့ model လေးတွေမှာပြဿနာရှိတယ်okay ဒါပေမဲ့များသောအားဖြင့်ကတော့ဒီနီလန်းနဲ့အဆင်ပြေတယ်တစ်ခါတလေမှဒီလို vertex လေးတွေ weld လုပ်ပေးလိုက်ရတာအပြင်နောက်ထပ်ဘာလို့လဲ smooth ဆိုတဲ့ modifier ပေါ့နော် smooth modifier လေးတင်လိုက်မယ်ပြီးရင်နောက်ထပ်က smooth ဆိုတဲ့အမှန်ကြီးလေးချစ်ပေးလိုက်တာ ਨੇ အဆင်ပြေသွားတဲ့အခါလေးလည်းရှိတယ် okay နော်ဆိုတော့ဒါကဘာမှပညာရဲ့အပိုင်းဆိုင်ရာထူးမပါဘူးဒါပေမဲ့တကယ်
တကယ်ကိုလုပ်ငန်းခွင်မှာလုပ်ရမယ့်အခြေအနေမှာမဖြစ်မနေ download လုပ်ရမယ့်အနေအထားမျိုးတွေမှာဆိုရင်ဒီလို model လေးတွေရဲ့ error လေးတွေကကိုယ့်ရဲ့ဒါလေးတွေကိုရှင်းလိုက်တယ်ဆိုရင်ကိုယ့်ရဲ့ quality ကိုယ့်ရဲ့ဒီ detailing တွေကပို့ပြီးတော့ထင်ထင်ရှားရှားနဲ့ပေါ်ပေါက်လာပို့ပြီးတော့ပေါ်လာမယ်ပေါ့နော်ဆိုတော့ okay ဒါဆိုရင်ဒီနီလန်းကို try ကြည့်ကိုရှေ့မှာတော့ဒီလို try ခဲ့ဘူးလားပြန်ပြီးတော့ကြည့်လိုက် okay try ခဲ့ဘူးရင် you're good ပေါ့နော်ဟိုခါကြတော့အတွေ့အကြုံကစကားပြောသွားတယ်အတွေ့အကြုံဒါမျိုးလေးတွေကြုံထားတာဘယ်လိုရှင်းမလဲဆိုတဲ့ဟာမျိုးလေးတွေကိုကြုံထားမှသိထားမှကြုံဘူးမှဒီ feeling ကိုသိတာပေါ့နော်ဆိုတော့ဒါလေးကိုဒါကျွန်တော်တတိတရနဲ့သတိရတဲ့အခါလေးမှာတိုက်ဆိုင်ဖြစ်သွားတယ်မို့လို့သူ့ကိုတစ်ချက် recording လုပ်လိုက်တဲ့သဘောပါ okay နော်ဆိုတော့ဒီမှာဟိုသူ့ရဲ့ website က material အတိုင်းကိုကျွန်တော်နေဆက်ဆုံးတူအောင် material ဒီ fabric model လေး texture လေးတွေလိုက်ပြီးတော့ကတ်မယ် okay texture လေးလုပ်ပြီးသွားရင်ကျွန်တော်တို့ဒီ UVW modifier လေးလုပ်ပြီးတော့သူ့ရဲ့ mapping ရဲ့ size ကို correction လုပ်ပြီးသွားပြီဆိုရင်ပို့ပြီးတော့ original model ထက်ပို့ပြီးကောင်းမွန်တဲ့ model လေးကိုကျွန်တော်တို့ရရှိမှာဖြစ်တယ် okay နော်ဆိုတော့ဒီလောက်ဆိုရင်ဒီနေ့ဒီ download လုပ်ထားတဲ့ model တွေကို correction လုပ်နည်းက okay သွားပြီ okay ဆိုတော့ဒီနေ့အတွက်ကတော့ဒီလောက်နဲ့ပဲကျွန်တော်ရက်လိုက်မယ် okay ဒါဆိုရင်နောက်ထပ်ဗီဒီယိုမှာပဲပြန်ပြီးတော့တွေ့ကြရအောင်တတ